มินาซันมิงลาบาဒီတစ်ခေါက်ကတော့ဂျပန်ရိုးရအစားအစာတစ်မျိုးဖြစ်တဲ့ဆူခိယာကိကြောင့်ကိုပြောပြပေးခြင်းပါတယ်။ဆူခိယာကိဆိုတာဂျပန်ဟင်းရတစ်မျိုးဖြစ်ပြီးတော့နာဘဲမိုနိုလို့ခေါ်တဲ့ဂျပန်စတိုင်ဟော့ပေါ့ပုံစံမျိုးချက်ပြုတ်ပြင်ဆင်လေးရှိတဲ့စားစရာတစ်မျိုးဖြစ်ပါတယ်။ဆူခိယာကိမှာပေါပါလေးလှိထားတဲ့အမဲသားတွေအများဆုံးပါဝင်ပါတယ်။အသားအပြင်ဟင်းနီဟင်းရွက်ဒေတာမကတခြားသောပါဝင်ပစ္စည်းတွေကိုလည်းတအိုးတည်းထည့်ပြီးတော့မှချက်ပြုတ်ရပါတယ်။အရာတာအတွက်ပဲငက်ပြည့်တကြားနဲ့မီရင်းတို့ကိုထည့်ပြီးတော့ချက်ပြုတ်လေးရှိပါတယ်။ပါဝင်ပစ္စည်းတွေကိုချက်ပြုတ်ပြီးစီးသွားတဲ့အခါမှာပကံလုံးတဲသေးလေးထဲမှာထည့်ပြီးတော့စားသုံးလေးရှိပါတယ်။ဆူခိယာခိချက်ပြုတ်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကိုကြည့်ကြည့်ကြရအောင်။ဆူခိယာခိယာဆိုရင်ဟော့ပေါ့ပုံစံမျိုးချက်ပြုတ်လေးရှိပေမဲ့နေရာဒေသတွေပေါ်မူတည်ပြီးတော့ချက်ပြုတ်ပုံခွာခြားသွားတာမျိုးလည်းရှိပါတယ်။အဓိကအားဖြင့်ကန်ဒိုစတိုင်နဲ့ကန်ဇန်စတိုင်ဆိုပြီးတော့နှစ်မျိုးရှိပါတယ်။ကန်ဒိုစတိုင်ကတော့ဟင်းခတ်ပစ္စည်းတွေကိုအရင်စူပွားအောင်ချက်ပြုတ်ပြီးတော့မှပါဝင်ပစ္စည်းတွေကိုထည့်ပါတယ်။ကန်ဆန်စတိုင်ဆူခိယာခိကတော့အရင်ဦးဆုံးအသားကိုချက်ပြုတ်ရပါတယ်။အသားကျက်သွားတဲ့အခါမှသာဟင်းခတ်ပစ္စည်းတွေကိုထည့်ပြီးတော့နောက်ဆုံးမှဟင်းနီဟင်းရွက်တွေနဲ့တခြားတဲ့ပါဝင်ပစ္စည်းတွေကိုထည့်ရပါတယ်။နေရာဒေသပေါ်မူတည်ပြီးတော့အသုံးပြုတဲ့အသားနဲ့အသီးရွက်ကာချမှုတော့ရှိပါတယ်။ရှေးရခင်ကတော့အမဲသားကစီးကြီးတဲ့အတွက်ကြောင့်မို့လို့ဝတ်သားကိုအသုံးပြုကြပါတယ်။ဆူခိယာခိကိုများသောအားဖြင့်အေးတဲ့အဆောင်ရာတီတွေမှာစားသုံးလို့ရှိပါတယ်။စားတောက်ဆိုင်တွေမှာဝေယူစားသုံးနိုင်တယ်လို့မျိုးအိမ်မှာလည်းပဲအလွယ်တကူလုပ်စားနိုင်ပါတယ်။ဒါကြောင့်အခွင့်အရေးရမယ်ဆိုရင်တော့ဆူခိယာခိကိုတစ်ခေါက်လောက်စားကြည့်ကြပါနော်။